ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ multi-tin ဆိုတဲ့ list နဲ့ပတ်သက်တဲ့ဗုဒ္ဓတိုင်းပြပြပြီးတော့မိမိတို့အိမ်မှာနေ့စဉ်သုံးတဲ့ list ပစ္စည်းကိုပြင်းနေစင်နေနဲ့ကျွန်တော် list ပစ္စည်း training တွေကိုကျွန်တော်ပြောပြပေးတဲ့ channel လေးမှာအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဗျOkay ကျွန်တော်ဒီနေ့မှာလည်းကျွန်တော်ဒီပန်ကာလေးပေါ့နော်ဒီမှာပန်ကာလေးတစ်ခုရှိရဲဒီပန်ကာလေးမှာတော့ error တက်နေတယ်ပေါ့နော်ဒီပန်ကာကမလဲဘူးဖြစ်နေတယ်အဲ့တော့ဒီကောက်ကိုလည်းကျွန်တော်အရင်ခါတိုင်းမှာတင်ခဲ့တယ်ပေါ့နော်ဒီပန်ကာအထက်ကကျွန်တော်မွန်တာကွိုင်ကိုကျွန်တော်ဖြုတ်ပြီးတော့အစားထိုးလဲနေမှာပေါ့နော်အဲ့တော့ကျွန်တော်အရင်ပန်ကာနဲ့မတူတာကဒီကောင်ကဘယ်လိုပြောပြရမလဲကျွန်တော်မတ်တက်ပေါ့နော် stand fan aircon stand fan ပန်ကာမျိုးစားပေါ့နော်မတ်တက်ရဲ့ပန်ကာမျိုးစားကျွန်တော်အရင်တစ်ခါပြင်ပြတာကျတော့ table fan ပေါ့နော်အပူမျိုးစားလေဒီကောင်ကကျွန်တော်ခြေထောက်အရှည်ကြီးနဲ့အဲ့လိုပန်ကာမျိုးစားပေါ့နော် okay သူ့မှာလည်းဒီကောင်ကကျွန်တော်ကြည့်ရတဲ့လောက်တော့အထဲမှာ coin ပေါ့နော်ဒီအထဲက coin ဒီမှာသူ stack coin တွေ run coin တွေရှိတယ်လေအဲ့အထဲကသူ့ coin ဂျိုးတွေကပြတ်တာဖြစ်နိုင်တယ်ပြီးတော့အထဲမှာသူ့ရဲ့ fuse ပေါ့နော်အထဲမှာပါတဲ့ fuse ကပြတ်သွားတာဖြစ်နိုင်တယ်ပေါ့နော် okay ဒါပေမဲ့ကျွန်တော်ကဒီကောင်ကိုအထဲကဒီ coin တွေ fuse တွေကိုပြန်ပြီးတော့လဲတာမဟုတ်ဘဲနဲ့ကျွန်တော်ဒီ coin ပေါ့နော် motor coin တစ်ခုလုံးဖြုတ်လဲလိုက်မှာအဲ့လိုအပြင်တော့ကျွန်တော်ပုံမှန်ထက်ကိုကျွန်တော်လဲတဲ့ coin ပေါ့နော်လဲတဲ့ပန်ကာ coin ကောင်းတဲ့လောက်ကိုသူ့ရဲ့ level အားလည်းပိုကောင်းသွားနိုင်တယ်level အားကောင်းသွားတဲ့အတွက်ကိုကျွန်တော်လေအားလည်းပိုရတာပေါ့နော်အဲ့ဒါနဲ့ကျွန်တော်ဒီကောင်ကို coin ပြန်ပတ်မဲ့အစားပေါ့နော်ကျွန်တော်မှလည်း coin ပြန်ပတ်စရာမရှိဘူးဗျာအဲ့ဒါကြောင့်မလို့ကျွန်တော်လည်းဒီ coin ကိုအလုံးလိုက်ပဲလဲပေးလိုက်မယ်ကွိုင်ပြတ်ပတ်တာကြီးဘာညာခွေးခွာတွေကကြတော့အချိန်ကြီးစောင့်ရတယ်အလုပ်တွေလည်းရှုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုကျွန်တော်1000လောက်ပေါ့နော်1000လောက်ကုန်ခံနိုင်နေဆိုရင်ကျွန်တော်ဒီကောင်ကိုကွိုင်တစ်လုံးလုံးအသက်ဝယ်လဲလိုက်တာပို့ပြီးတော့မြန်တယ်အစင်လည်းပြည်တယ်ပေါ့နော်အဲကြောင့်မို့ကျွန်တော်ဒီကောင်ကိုဒီဗီဒီယိုမှာကျွန်တော်ဒီကောင်ကိုကွိုင်ပဲလဲပေးလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်အရင်ဗီဒီယိုပန်ကာဗီဒီယိုကြည့်ထားတဲ့လူဆိုရင်လည်းကျွန်တော်ဒီပန်ကာကွိုင်လဲတဲ့ဗီဒီယိုနဲ့တိတ်ပြီးတော့မထူးခြားဘူးပေါ့နော်ကျွန်တော်ဒါပေမဲ့ဒီကောင်နောက်ပန်ကာမျိုးစားဖြစ်တဲ့အတွက်ကိုကျွန်တော်ဘ ഹു တုဒရအောင်ပေါ့နော်ကျွန်တော်ဒီကောင်မှာတိုင်မာလေးလည်းပါလာတယ်ဒီမှာတိုင်မာလေးလည်းပါလာတယ်ပေါ့တိုင်မာလေးလည်းပါလာဆိုဖွဲ့စည်းတည်ဆောင်မှုတွေကတော့မတူဘူးပေါ့ဗျာโอเคအဲ့တော့ကျွန်တော်ဒီပန်ကာလေးမပြင်ခင်မှာကျွန်တော် channel လေးရဆိုရင်အခုလိုမျိုးပေါ့နော်စိတ်ဝင်စားတာကောင်းတယ်မိမိအိမ်မှာနေစဉ်သုံးတဲ့လက်စစ်ပစ္စည်းကိုပြင်နေစင်နေနဲ့လက်စစ်ဘ ഹു တုဒရရင်လည်းကျွန်တော်ဒီလက်စစ်ပစ္စည်းလေးအသုံးချပြီးတော့เนาะဘယ်လိုအသုံးဝင်တဲ့ပစ္စည်းလေးတွေအဖြစ်ပြောင်းလဲတီထွင်ပြီးတော့နီလန်းအသစ်လေးတွေကျွန်တော်အမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ထားပြီးတော့ကျွန်တော်တင်ပြတဲ့ video တွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဗျ okay အဲ့ဒါဆိုရင်ကျွန်တော်ဒီနေ့ video လေးစလိုက်ကြတာပေါ့ဟုတ်ပြီเนาะ okay အဲ့ဒါဆိုကျွန်တော်ဒီပန်ကာလေးကိုမပြင်ခင်မှာကျွန်တော်ဒီကောင်လေးကိုအရင်သူစမ်းပြပြီးပြီเนาะသူပြဿနာတက်တဲ့ error ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဒီမှာသူ့ရဲ့ပလက်ပေါက်ရှိတယ်เนาะပလက်ပေါက်ကျွန်တော်ထိုးလိုက်မယ် okay ဒါကျွန်တော်ပလက်ထိုးလိုက်ပြီပါပလက်ထိုးလိုက်ပြီးသွားပြီဒါပေမဲ့သူ့မှာလဲလားဆိုတော့မလဲလားဘူးเนาะခလုတ်လဲကျွန်တော် stack ခလုတ်လဲမနှိပ်ထားသေးဘူးเนาะ stack ခလုတ်လဲနှိပ်ထားသေးဘူးကျွန်တော် stack ခလုတ်ကိုနှိပ်လိုက်မယ်number 1အတန်မြည်တယ်တွေ့လားအတန်မြည်နေတယ်မော်တာအတန်မြည်နေမလဲဘူးအဲ့ဒီကောင်ကဘာဖြစ်လဲဆိုတော့ဒီကောင်လက်နဲ့သွားလှည့်ပေးလိုက်မှလဲတယ်နည်းနည်းလေးပေါ့နော်လှည့်ပေးလိုက်တယ်โอเคအဲ့လိုမှလဲပါတယ်ပြင်ရက်တယ်နံပါတ်ထပ်ပြောင်းလိုက်တယ်နံပါတ်2ကိုနှိပ်တယ်မလဲတော့ဘူးခုနလိုပဲလဲပြီးမှလဲတယ်โอเคနောက်နံပါတ်3ကိုလည်းအဲ့တိုင်းပဲကျွန်တော်လက်နဲ့လဲပြီးမှပဲဒီကောင်ကလဲတယ်ပေါ့နော်အဲ့တော့ပြီးတော့ဒီကောင်ကကျွန်တော်စမ်းကြည့်ရသလားပေါ့နော်ဒီလက်နဲ့လှည့်ပြီးတော့လောက်တဲ့အခါကြာလာတဲ့အခါကျဒီအထဲကမော်တာတွေကညှော်နှံ့ထွက်လာတယ်ပေါ့နော်ညှော်နှံ့ထွက်လာပြီးပူလာတယ်ပေါ့နော်တအားပူလာတယ်အဲကြောင့်ဒီမော်တာကအသုံးအထက်ကကွန်ကလောင်နေပေါ့နော်ပြန်အသုံးပြုလို့ဆက်ပြီးတော့အသုံးပြုဖို့မသင့်တော့ဘူးပေါ့နော်ကျွန်တော်ဒီကောင်ကိုကျတော့ဆက်ပြီးတော့အသုံးမပြုသင့်တော့ကျွန်တော်အများကြီးမပြောတော့ဘူးထက်ကွန်လေးကိုဖြုတ်ပြီးလေးလိုက်ကြတာပေါ့နော်ကျွန်တော်ဒီကောင်ကိုဖြုတ်လိုက်မယ်ဖြုတ်မယ်ဆိုခိုင်းလို့ပဲကျွန်တော်ဒီမှာမူလီခေါင်းလေးရှေ့မှာ3လုံးရှိရပေါ့နော်โอเคအဲ့ဒါကျွန်တော်ဖြုတ်လိုက်မယ်ကျွန်တော်မြင်ရလားတော့မသိဘူးပေါ့နော်အဆင်ပြေဆုံးတော့ကျွန်တော်ရိုက်ပြထားပေးမယ်ဒီမှာသူကွန်ပတ်ထားတဲ့ main ထုတ်ရှိရပေါ့နော်ဒီမှာသူဝင်ရုပ်လေးပါညာကွာလေးရှိတယ်โอเคအဲ့တော့ကျွန်တော်ဒီကောင်ကိုဖြုတ်လဲလိုက်မယ်ပေါ့နော်ကျွန်တော်အသစ်ဝယ်ထားတဲ့ကောင်ဒီကောင်ဖြုတ်လဲလိုက်မယ်အဲ့တော့ကျွန်တော်ဒီကောင်ကိုလည်း body ကိုလည်းဖြုတ်မှာနော်အဲ့ body ဖြုတ်ရလဲကျွန်တော်အသေးစိတ်မပြတော့ဘူးဒါကိုယ့်ကိုအိမ်မှာဖြုတ်လို့ရဆိုတော့လေဒီကောင်လေးနဲ့ကြော်လိုက်မယ်โอเคဒါမှဆိုကျွန်တော်တစားစီထွက်လာပြီပေါ့နော်ဒီသူရဲ့တိုင်မာလေးရှိတယ်တိုင်မာကောင်းမကောင်းစမ်းထားလို့အထဲမှာအလုံးလုံးညာလေးတွေ့လိမ့်မယ်ဒါလေးလဲတယ်ဒီကဆက်ပြပြီပေါ့နော်โอเคဒီမှာတိုင်မာလေးကောင်းတယ်ပေါ့နော်တိုင်မာလေးအလုံးလုံးနေသေးတယ်မလှက်စီလေးဖြစ်နေတယ်
နော်โอเคတိုင်မာလေးကောင်းသေးတယ်ကျွန်တော်အရင်ပန်ကာမှာကျတော့တိုင်မာမကောင်းလို့တိုင်ကာဖြုတ်တိုင်မာကိုကြော်လိုက်ရတာပေါ့တိုင်မာဖြုတ်လိုက်ရဒီမှာတိုင်မာရှိတယ်ဒီမှာ1 2 3 clock သူရဲ့ speed 1 2 3 clock ရှိတယ်ပေါ့နော်ဒီမှာ motor သူရဲ့ကျွန်တော်ပြတ်သွားတယ်ပေါ့နော်ဒီမှာပန်ကာ coin motor ရှိတယ်โอเคအဲ့တော့ကျွန်တော်ဒီမှာသူရဲ့ speed 1 2 3မှာကြိုးအဆက်အသွယ်တွေကြည့်မယ်ပေါ့နော်ကြိုးအဆက်အသွယ်တွေကိုဒီ motor ကျွန်တော်ဖြတ်ထုတ်လိုက်မယ်ပေါ့နော်ဖြတ်ထုတ်လိုက်ပြီးတော့အစာထုတ်မယ်အဲ့တော့ကျွန်တော်ဒီ motor ကိုဒီနားကနေပြီးတော့ကိုကြိုက်တဲ့နေရာပေါ့နော်ကြိုက်တဲ့နေရာကျွန်တော်ဒီကောင်ဖြတ်ထုတ်လိုက်လို့ရတယ်ပေါ့နော်โอเคကျွန်တော်ကြိုးမဖြတ်ခင်မှာကျွန်တော်တို့ကြိုးအဆက်အသွယ်လေးတစ်ချက်ကြည့်လိုက်ပါပေါ့နော်သူကြိုးအဆက်အသွယ်လေးတစ်ချက်ကြည့်လိုက်မယ်ကြိုးအဆက်အသွယ်လေးကကျွန်တော်ဒီမှာမြင်လာမသိဘူးပေါ့နော်ကျွန်တော်ဒီကောင်အမဲတချို့ကိုကြာကျွန်တော်ဓာတ်ရိုက်ကြည့်ထားတယ်ဒါပလက်ဒါကကြာကျွန်တော်မီပလက်ကလာမဲ့ကြိုးပေါ့နော်မီပလက်ကလာမဲ့ကြိုးကိုအမဲတချို့ကိုဓာတ်ရိုက်ကြည့်ထားတယ်ပြီးတော့တကြိုးကနေအနီတကြိုးသွားထားတယ်အဲ့အနီတကြိုးကကျွန်တော်ဒီမှာတိုင်မာကိုတကြိုးသွားထားတယ်ပေါ့ဒီအနီတကြိုးကကျွန်တော်တိုင်မာတကြိုးသွားထားတယ်တိုင်မာတကြိုးသွားထားတယ်တိုင်မာအထွက်ကြိုးကနေပြီးတော့ဒီ clock ရဲ့0ကိုပေးထားတယ်အဲ့0ကပေးထားပြီးတော့မှ speed 1 2 3ကိုသူကပြဖြူနီဆိုပြီးတော့ speed 1 2 3ဆိုထားရတယ်ပေါ့နော်ဒါကျွန်တော်အရင်ဗီဒီယိုမှာကျွန်တော်အယောင်တွေပါတယ်ကျွန်တော်မှတ်မိတော့ဘူးပေါ့နော်ဒီဇိုင်းတူလားမတူလားမသိဘူးကျွန်တော်အဲ့ကောင် speed 1 2 3ခွဲထားလဲကျွန်တော်တစ်ချက်လောက်ပြန်လိုက်ပြပြီပေါ့နော်ဘိုးတူတာရအောင်နှစ်ခါရှိတော့မှတ်မိတာပေါ့ဗျာထပ်ကြည့်လိုက်မယ်โอเคเนาะကျွန်တော်ပြောပြလို့သူမအမဲချိုးကကျွန်တော်ကွန်မွန်ဖြစ်သွားပြီအမဲချိုးကကွန်မွန်အနီတချိုးကတိုင်မာသွားထားတယ်အနီတချိုးကနေပြီးတော့0သွားထားတယ်0ပြီးတော့မှသူရဲ့ speed 1 2 3ကပြဖြူနေပြီဆိုပြီးတော့ speed 1 2 3ရှိရပေါ့နော်โอเคအဲ့ဒါဆိုကျွန်တော်ဒီကြိုးတွေကျွန်တော်မှတ်ထားပြီးဆိုဖြုတ်လိုက်မယ်ကျွန်တော်အရင်ရှေ့ဗီဒီယိုမှာတော့ကျွန်တော်ဒီကောင်လေးကိုမဖြုတ်ပြခဲ့ဘူးပေါ့နော်ဒီအထက်ကခွန်လေးကိုမဖြုတ်ပြခဲ့ဘူးအဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာကျတော့ကျွန်တော်ဒီအထဲမှာသူရဲ့ဖွဲ့စည်းတည်ဆောင်ပုံတွေကိုဘူးတူရအောင်ပေါ့နော်အကြံပြလေးခဏဖြုတ်ပြပေးမယ်โอเคဒီကောင်မှာကျွန်တော်မူလီခေါင်းလေးလုံးရှိရပေါ့နော်ဒီမူလီခေါင်းလေးလုံးကိုဒီမှာသူကမူလီခေါင်းလေးလုံးပါတယ်ပေါ့နော်မူလီခေါင်းလေးလုံးကိုဖြုတ်လိုက်တဲ့အခါကျရင်ဒီကောင်ဆွဲထုတ်လို့ရပါလိမ့်မယ်โอเคဒါဆိုရင်ဒါမော်တာကွိုင်းတီးတန်ပဲထွက်သွားပြီပေါ့နော်ဒါသူရဲ့ capacitor လေးရှိတယ်ဒီမော်တာကွိုင်းဖြစ်သွားတယ်အဲ့တော့ဒီကောင်ကိုကျွန်တော်မူလီကောင်နဲ့ဖြုတ်ထားဖြစ်တယ်ဒီကောင်ဆွဲခွာလို့ရပါတယ်ဆွဲခွာလိုက်မယ်โอเคပေါ့နော်ဆွဲခွာလိုက်မယ်သူဝါရှာလေးတွေရှိမယ်ဆွဲခွာလိုက်ပြီးသူအထဲမှာပေါ့နော်ဒီမှာဘောလေးတွေရှိမှာနော်သူဘောဒီဘောကဒီခါလေးကြာရင်သူကစားပြီးတော့ပေါ့နော်ကျွန်တော်ဒီဘောမကောင်းတော့လည်းဖြစ်နိုင်တယ်ပေါ့နော်တန်ကြီးပဲတက်ပြီးတော့ဒီဘောမကောင်းဘူးပုံမှန်လေးစီထိုးပေးရင်တော့အဆင်ပြေတာပေါ့နော်ပုံမှန်စီမထိုးပေးမဲ့လည်းကျွန်တော်တဲတွေကြီးပိတ်လာတဲ့ခါကျရင်ဒီဘောကကျွန်တော်ဂျမ်းဖြစ်သွားပြီပေါ့နော်ဘောတွေပဲမကောင်းတော့ဖြစ်တဲ့အခါကျရင်လည်းအဆင်မပြေတော့ဘူးโอเคဒီမှာဆိုရင်သူ့ရဲ့အကောင်လေးမြင်ရမှာပေါ့နော်ကျွန်တော်ဒီကောင်လေးဒီမှာသူ့ရဲ့အထဲမှာပန်ကာလဲတဲ့ကောင်လေးရှိတယ်နော်ဒီမှာရှိတယ်ဒါအပြင်ကတော့ကျတော့အပြင် coin ပေါ့နော်အပြင် wiring coin ရှိမယ်အလဲမှာကျတော့အထက်က router ပေါ့နော် router တုံးလေးရှိမယ်โอเคကျွန်တော်ဒီဘက်ကဖြုတ်ချင်ဒီမှာသူ့ရဲ့ဟာလေးကိုရိုက်ထုတ်လိုက်မယ်သူ့ရဲ့ pin လေးရှိတယ်ပေါ့နော်โอเคသူ့ရဲ့ချောင်း pin လေးရှိတယ်ဆိုရင်ကျွန်တော်ဒီကောင်လေးဆွဲထုတ်လို့ရပါတယ်โอเคဒါလည်းဟုတ်ကူနာလို့ပဲပေါ့နော်ဒီဘက်မှာလည်း ball လေးရှိတယ်โอเคဒါဆိုရင်သူရဲ့ coin ထုတ်ကိုကျွန်တော်တစားစီဖြုတ်ပြီးသွားပြီပေါ့နော်ကျွန်တော်ဒီကောင်ကိုဖြုတ်ထုတ်လိုက်မယ်ဒီအလယ်မှာဒီကောင်ကကျွန်တော်တို့ DC motor လိုမျိုးတန်လိုက်permanent တန်လိုက်တော့မဟုတ်ဘူးเนาะဒီကောင်အလယ်မှာတန်လိုက်တဲ့ဟာမရှိဘူးပေါ့နော်ဒီမှာကျွန်တော်ဒီမှာဆိုမြင်တဲ့အတိုင်းပေါ့နော်တန်လိုက်တဲ့အားမရှိဘူးဒီကောင်ကတန်လိုက်တဲ့အားမရှိဘူးကျွန်တော် DC motor တွေမှာဆိုရင်တန်လိုက်တဲ့တစ်ခုပါတယ်ပေါ့နော်အထက်က rotor တန်လိုက်ဖြစ်မဖြစ်ဒီအပြင်ကာပါပေါ့အပြင်ဘက်အပေါ်ဘက်ကာပါက wiring ကသူ့ရဲ့ coin ကတန်လိုက်တုံးဖြစ်နေတာများတယ်ပေါ့နော်โอเคဒီ AC motor တွေမှာကြာနှစ်ခုလုံးကကျွန်တော်တန်လိုက်တဲ့အားမရှိဘူးကျွန်တော်မော်တာလေပတ်တဲ့အလုပ်လုပ်ပုံရှင်းပြတော့လိုမျိုးလို့ပေါ့နော်အဲ AC မော်တာတွေကအဲ့လိုမျိုးဒီ coin တွေသူ့ရဲ့ဒီဝင်ရိုးစွန်းတွေတစ်ခုခုနဲ့ဆွဲငင်ချင်းတွန်းကန်ချင်းနဲ့ဒီကောင်လဲသွားတာပေါ့နော်โอเคဒီကောင်မော်တာကိုသူ့ရဲ့ဒီ coin ကိုဓာတ်အားပေးလိုက်တဲ့အခါကျဒီ rotor ရောဒီ coin ဟိုလက်စစ်ဓာတ်အားနဲ့ဒါလက်စစ်ဘယ်လိုပြောရမလဲ magnetic electromagnetic ပေါ့လက်စစ်တန်လိုက်ဖြစ်သွားပြီးတော့မှဒီကောင်ဆွဲငင်ချင်းတွန်းကန်ချင်းအားနဲ့လဲတာပေါ့နော်โอเคဟုတ်ပြီကျွန်တော်ဒီမှာဆိုရင်မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်ဒီထဲက coin တွေကကျွန်တော်ကြည့်မယ်ဆိုဒီမှာcoin ကျိုးတွေကကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲနော်တို့ရှုပ်ရှက်ကအောင်ပတ်ထားတာဖြစ်တဲ့အတွက်ကိုဘယ်ကျိုးပြက်နေလဲဆိုတာကိုကျွန်တော်လိုက်ပြီးတော့ကြည့်လို့ကတော့အဆင်မပြေဘူးပေါ့နော်ဘယ်နားမှာပြက်နေလဲဘာညာကြည့်ကြတော့တခါလေတော့ကျိုးတွေဘာတွေညမှာပြက်နေတာမျိုးတွေ့တော့နှစ်ခုပြန်ဆက်လိုက်တဲ့အခါကျရင်တခါလေကောင်းသွားတာမျိုးဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီမှာဆိုရင်ကျွန်တော်ဒီမှာဒီကျိုးလေးတွေတွေ့တယ်ပေါ့နော်ဒီမှာဒီကျိုးလေးတွေမှာ
ကကြတော့ကျွန်တော်ဘယ်လိုပြောမလဲဘယ်ကျိုးကပြက်ပြီးတော့ဘယ်ကျိုးနဲ့ဆက်ရမလဲမသိဘူးပေါ့နော်ဒီကောင်တွေကသူ့ကျိုးနဲ့သူ့ coin ရဲ့သူ့ coin နဲ့သူ့ကျိုးနဲ့ပေါ့နော်ဒီကောင်ကဒီလိုရှိတယ်ပေါ့နော်သူ့ရဲ့ဇုံတွဲလေးရှိတယ်ပေါ့နော်သူ့အတွဲလေးကိုဒီကောင်ကကျိုးတွေဆက်ပေးရတာဖြစ်တဲ့အတွက်ကိုရန်တမ်းပြီးတော့လည်းဆက်လို့မရဘူးတွေ့တဲ့ကျိုးနဲ့သွားဆက်လို့မရဘူးအဲ့တော့ဒီ coin ကျိုးပြက်သွားဒီ coin ကျိုးလေးပြက်သွားရင်တော့ဒီ coin ကြီးပေါ့နော်ဒီ J coin တွေအကုန်လုံးဖြတ်ထုတ်ပြီးတော့အစ်အစအဆုံးပြန်ပတ်ပေါ့နော်အဲ့လိုလုံးမသားလေးပဲဒီကောင်ကအဆင်ပြေတယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ကနည်းနည်းအလုပ်ရှုပ်တာဖြစ်တဲ့အတွက်ကိုနည်းနည်းပတ်စံပို့ပြီးတော့ကုန်သွားတာပေါ့နော်1000လောက်ကုန်သွားပြီးတော့ coin အလစ်လုံးလုံးလဲထည့်လိုက်မယ်ပေါ့နော်အခါကျရင်ကျွန်တော်ဒီဘယ်ညာလဲတဲ့ဒီကောင်တွေပါရလဲကျွန်တော်စိုးရိမ်ကြမရှိဘူးအစ်စ်ပါလာပေါ့နော် capacity ကလည်းအစ်စ်ဖြစ်မယ်ဒီဘယ်ညာလဲတဲ့ဒီကောင်ပေါ့နော်အထက် opinion တွေပါရလဲအကုန်အစ်စ်ဖြစ်သွားမယ်ဆိုတော့ပို့ပြီးတော့အဆင်ပြေတယ်ပြီးတော့ကျွန်တော်စမ်းရတက်လောက်တော့ပေါ့နော် level အားလည်းဒီ original ထက်ကိုကျွန်တော်အစ်စ်ဝယ်လဲတဲ့ coin ကပို့ပြီးတော့အားကောင်းတယ်လေအားလည်းတော်တော်ပိုပြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုပေါ့နော်ကျွန်တော် coin သွားပတ်ရင်တော့coin သွားပတ်ရင်တော့ကျွန်တော်ဒီချိန်မှာတော့5-6000 5-6000လောက်တော့ကုန်မယ်လို့ထင်တာပေါ့ကျွန်တော် coin တော့မပတ်ဘူး5-6000လောက်တော့ကုန်မယ်ထင်တယ်အဲ့တော့ကျွန်တော်1000လောက်ပေါ့နော်နည်းနည်းပတ်စံပို့ကုန်ခံပြီးတော့အစ်စ်ဝယ်လဲလိုက်ရှင်လဲရတယ်ပေါ့နော်အဲ့တော့ကျွန်တော်ပြိသက်တွေကအစ်စ်ဝယ်လဲမလားဒါမှမဟုတ် coin ကိုဆိုင်မှာတော့ပတ်မလားပေါ့နော်ကောင်းကွက်စုခွက်တွေကရှိအောင်ပေါ့နော်ကောင်းကွက်တွေကတော့ကျွန်တော်ကောင်းကွက်တွေကじゃ coin သွားပတ်မယ်ဆိုရင်တော့coin ကိုပြန်ဆိုင်မှာပြန်သွားပတ်မယ်ဆိုရင်တော့ကုန်ကျစရိတ်နည်းနည်းသက်သာပါမယ်အစ်စ်ဝယ်တာထက်ကိုကုန်ကျစရိတ်နည်းနည်းသက်သာပါမယ်ပြီးတော့နည်းနည်းတော့အချိန်တော့စောင့်ရတာပေါ့နော်ဆိုင်မှာသွားအပ်ထားတာဖြစ်တဲ့အတွက်ကို1ရက်2ရက်ဒါမှမဟုတ်တစ်ပတ်လောက်လည်းကြာသွားနေတာပေါ့နော်ချက်ချင်းမရဘူးโอเคအဲ့ဒါတော့သူ့ရဲ့စိုးကွက်ပေါ့နော်ကောင်းကွက်ကတော့နည်းနည်းကုန်ကျစရိတ်သက်သာပါမယ်စိုးတဲ့ချက်ကတော့အချိန်စောင့်ဆိုင်ရမယ်โอเคcoin တစ်လုံးအစ်စ်ဝယ်လဲလိုက်ခြင်းအပြင်တော့စိတ်ချမ်းသာတယ်ပေါ့ဗျာကျွန်တော်ကတော့အစ်စ်ဝယ်လိုက်တာပဲအားပေးစောင့်နေရောအချိန်သွားစောင့်နေတဲ့အခါကျအဆင်မပြေဘူးကျွန်တော်ဒါကိုပြင်ချင်နေပြီဆိုရင်အချိန်တစ်ခုသွားစောင့်ပေးရကြီးစိတ်မရှိဘူးလေ1000လောက်ပဲနည်းနည်းလေးပို့ပေးလိုက်ဈေးပို့ပေးလိုက်ပြီးတော့စိတ်ချမ်းသာတာပိုကောင်းတယ်ပေါ့ပိုအဆင်ပြေတယ်အဲ့တော့ကျွန်တော်တို့ဒါယူဆိုင်မှာသွားပြီးတော့သူပတ်ပေးမဲ့အချိန်ကိုကျွန်တော်စောင့်မနေဘူးပေါ့နော်ဒီကောင် coin လုံးအစ်စ်လဲလိုက်မယ်โอเคအဲ့ဆိုရင်ကျွန်တော်ဒီကောင်ဒီမှာသူ့ရဲ့ကျိုးလဲကျွန်တော်တိပါတယ်ဆိုဒီကောင်ကျွန်တော်လဲလိုက်တော့မှာပေါ့နော်โอเคအဲ့ကျွန်တော်ဒါကိုကျွန်တော်အများကြီးမပြောတော့ဒီကောင်ကျွန်တော်ဖြုတ်ပြီးတော့တင်လိုက်မယ် coin အစ်စ်တစ်လုံးလဲပေးမယ်ဟာကျွန်တော်အစ်စ်တစ်လုံးပေါ့နော်ကျွန်တော် coin အစ်စ်တစ်လုံးတောင်းဝယ်လာပြီသူ့ရဲ့ site တွေပါရှင်းကြည့်လိုက်လဲကျွန်တော် coin အစ်စ်ကနည်းနည်းလေး site ပိုကြီးတယ်ပေါ့နော်အဲ့ဒါကြောင့်လဲသူက level အားလုံးပိုကောင်းတာပေါ့နော်ကျွန်တော်ဒီအလဲကသူ့ရဲ့ J coin ဒီ do ကိုကြည့်လိုက်ပေါ့နော်ဒီ J coin do ကိုတစ်ချက်ရှင်းကြည့်လိုက်ကျွန်တော်ဒီအစ်စ်ကပို့ပြီးတော့ဒီဘက်က coin အစ်စ်လေး coin အစ်စ်ကပို့ပြီးတော့နည်းထူတယ်တွေ့လားအဲ့တော့ဒီ coin ပတ်ရည်များတဲ့ကောင်ကလည်းပို့ပြီးတော့မိအားcoin ပတ်ရည်များတဲ့ကောင်ကလည်းကျွန်တော် level အားပိုကောင်းတာပေါ့နော်ကျွန်တော် battery တွေမှာ ampere အနည်းများရှိတယ်လို့ပဲဒီ coin တွေမှာလည်းကျွန်တော်အပတ်ရည်များတယ်လို့သူ RPM ကောင်းတယ်ပြီးတော့သူရဲ့ RPM တောင့်တယ်ပေါ့နော်ကျွန်တော် battery တွေမှာလည်းကျွန်တော်တို့ milli ampere များရင်များတယ်လို့အသုံးခံတယ်လို့ပေါ့နော်အဲ့သဘောတရားနဲ့တူတူပဲပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာဒီကောင်လေးတစ်ခုကိုကျွန်တော်အစ်စ်လဲလိုက်ပေါ့နော်ဒီမှာကျွန်တော်မြင်တဲ့အတိုင်းပဲဒါအစ်စ်လုံးဝအစ်စ်ချက်ဖြစ်တယ်အစ်စ်ချက်ဖြစ်တယ် capacity လည်းအစ်စ်အကုန်အစ်စ်ဒီနောက်ကကျွန်တော်ဘယ်ညာလဲတဲ့ကောင်လည်းအစ်စ်ပေါ့နော် okay အဲ့ဆိုရင်ကျွန်တော်ကျိုးနှစ်ခုရှင်းကြည့်မယ်ပေါ့နော်ဒါကောင်ကအစ်စ်ကကျိုးဒီကောင်ကအဟောင်းကကျိုးအဲ့တော့ဒီကောင်ကလည်းအနက်ကဘုံအနက်အပြာဖြူနီးโอเคအဲ့ဒါဆိုကျိုးကလည်းကျွန်တော်အယောင်တူတူပဲဆိုတော့အရန်ကြီးလိုက်ပြီးတော့ရှာနေစရာမလိုဘူးเนาะသူအနက်ရဲ့အပြာဖြူနေရဆိုတော့သူလည်းအနက်အပြာဖြူနေဆိုတော့နှစ်ခုအယောင်တူတူပဲအဲ့တော့အယောင်တူတဲ့ချင်းကိုဆက်ပေးလိုက်ရင်ဒီကောင်အဆင်ပြေသွားပြီပေါ့เนาะโอเคအဲ့ဆိုကျွန်တော်ဒီ coin အဟောင်းမလို့တော့ဘူးเนาะဒီကောင်ဘေးနားမှာဖယ်ထားလိုက်မယ်ကျိုးရလာပြီဆိုရင်ကျွန်တော်ဒီကောင်မီတာလေးနဲ့ဆန်ပြပြီပေါ့နော် speed 1 2 3ကို speed 1 2 3ကိုကျွန်တော်တစ်ချက်လောက်ပြန်ပြီးတော့ဆန်ပြပေးမယ်ပေါ့နော် okay ဒီအုံးမီတာလေးတစ်လုံးယူမယ်ပေါ့နော်အုံးမီတာလေးတစ်လုံးသွားယူမယ်ပြီးတော့ဒီမှာ200ဖြစ်ဖြစ်2000ဖြစ်ဖြစ်ပေါ့နော်တစ်ခုခုမှကျွန်တော်ထားလိုက်မယ်ထားပြီးတော့ဒီကောင်အနေများတိုင်းကြည့်မယ်အဆင်ပြေတဲ့ပမာဏကိုကျွန်တော်ရွှေ့ပြီးတော့တိုင်းမယ်ပေါ့နော်အဆင်မပြေ
Okay ကျွန်တော်ဒီမှာကျွန်တော်ဒီမီတာလေးပေါ့နော်ဒီမီတာလေးကိုလည်းကျွန်တော်ဘယ်လိုမီတာကိုဝယ်ရမလဲဆိုပြီးကျွန်တော်လာမေးတာရှိတယ်ပေါ့နော်အဲ့ဒီမီတာဝယ်ဖို့ကျွန်တော်ကအကြံပေးချင်တာကတော့ကျွန်တော်ကိုအသုံးပြုတဲ့ပုံမူတည်ပြီးတော့เนาะဒီချိန်မှာလည်းကုန်စည်နှုန်းနဲ့အရန်တက်တယ်ဆိုတော့ဒီမီတာတွေကလည်းကျွန်တော်တို့9000 1000 2000 3000ဆိုပြီးတော့ကျွန်တော်တို့ကောင်းရင်ကောင်းသလောက်ပေါ့နော် brand တွေပေါ်မူတည်ပြီးတော့ဈေးနှုန်းကလည်းအမြင့်ကြီးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘာသုံးပါလဲအိမ်သုံးမဲလားလုပ်ငန်းသုံးလားဗမလို့နေရာမှာသုံးချင်တာလေပေါ့နော် function စုံသုံးချင်တာဆိုရင်တော့ဈေးနှုန်းတွေလည်းကောင်းမယ် ampere အများကြီးတိုင်းချင်တယ်ဆိုရင်လည်းဈေးနှုန်းတွေကောင်းတဲ့မီတာတွေဝယ်ရမှာပေါ့နော်ဒါမှမဟုတ်ဘူးပဲကျွန်တော်အိမ်သုံးပစ္စည်းလေးတွေပြင်ဖို့ဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီကောင်ဆိုရင်ကျွန်တော်တို့ကဈေးလေးနည်းနည်းတက်တာတယ်ပေါ့နော်ဈေးနည်းနည်းတက်တာနဲ့တုံးလို့ရတယ်ပေါ့နော်ကျွန်တော် view design သုံးမယ်ဆိုရင်ဒီကောင်လည်းရရှိခံတယ်ပေါ့နော်ကျွန်တော်ဒါဆိုရင်တေချာသုံးတာဒါဆိုရင်ဒီမီတာလေးဆိုကျွန်တော်သုံးတာနှစ်ကျော်နေပြီနော်တစ်နှစ်ကျော်နေ2နှစ်နီးပါးလောက်ရှိနေပြီဘာမှမဖြစ်သေးဘူးတက်ခဲလေးတွေပြန်သုံးတယ်တက်ခဲလေးတွေပြန်သုံးတယ်ပေါ့နော်โอเคဒီကောင်ကတော်တော်ကြီးကိုကြာနေပြီပေါ့နော်ကျွန်တော်ဒီမီတာဝယ်မယ်ဆိုရင်အိမ်သုံးလောက်ဆိုရင်ပေါ့ဒီကောင်လောက်ဆိုရင်အဆင်ပြေသွားပြီပြီးတော့ကျွန်တော်ဒီကောင်က analog meter ပေါ့နော် analog ဒီမြားတက်တဲ့ meter ထက်ကိုဒီကောင်ကကနန်းဖက်ရတာပိုလွယ်တယ်ပေါ့ voltage တိုင်းရှင်လဲဒီကောင် voltage လေးလိုက်မယ်ကောက်အနီနဲ့ထောက်လိုက်တယ်ဆိုရင်ဒီမှာ12 volt ဆို12 volt ထွက်လာပြီပေါ့နော် analog meter ကြာကျွန်တော်မျက်စိနည်းနည်းရှုပ်တယ်ပြီးတော့ဒီကောင်ကအလင်းရောင်လည်းနည်းနည်းအလင်းအောင်နည်းနည်းမှောင်တဲ့ခါကြာတယ်ဒီကနန်းတန်မွေးဖက်ဖို့နည်းနည်းရှုပ်တယ်ပေါ့နော်အရေးထင်တယ်ဒီကောင်ကကြာရှင်းတယ်ပေါ့နော်ဒီကောင်ကကြာရှင်းတယ် digital meter ဖြစ်တဲ့အတွက်ကိုအစိတ်တွေပိုင်းလိုက်ပြီးအတိအကျရှိနေစရာမလိုသူကသူတွက်ချက်ပေးပါတယ်ပြီးတော့သူက point နေလည်းပြရပေါ့နော်စနစ်ဖို့ဆိုရင်စနစ်ဒသမ9စနစ်ဒသမ6စနစ်ဒသမ5ဆိုပြီးတော့အဲ့လိုအတိအကျပြရဖြစ်တဲ့အတွက်ကိုဒီ digital meter ပေါ့နော်ဒီကောင်ဒီ digital meter လောက်ဝင်အဆင်ပြေပြီဒီကောင်ဆိုကျွန်တော်1000အောက်လောက်ရတယ်ပေါ့နော်1000အောက်လောက်နဲ့ကိုဒီမီတာလေးကဝယ်လို့ရတယ်ဗျโอเคအဲ့တော့အဲ့ဆိုရင်ကျွန်တော်အိမ်သုံးလောက်ဆိုရင်ဝယ်မယ်ဆိုရင်ဒီမီတာလောက်ဆိုရင်တော့အဆင်ပြေသွားပြီပေါ့နော်โอเคအဲ့ဆိုရင်ရသွားပြီရသွားဆိုကျွန်တော်ခုနပြောလို့ဒီကောင်ရဲ့ohm scale လေးတစ်ချက်တိုင်းပြပေးမယ်ကျွန်တော်အရင်ပန်ကာပြင်တဲ့ဗီဒီယိုမှာလည်းကျွန်တော်ဒီကောင်တိုင်းပြပေးတယ်ပေါ့နော် speed 1 2 3ခွဲမယ်အဲ့တော့အမဲကိုရင်ထောက်လိုက်တယ်အမဲက common ပေါ့နော်သူက common ဘုံဖြစ်တယ်အဲ့တော့အမဲကတိုက်ရိုက်ဆက်မှာပေါ့နော်ဒီကောင်ကကျွန်တော် AC ပေါ့နော် AC ပလက်အဝင်မီးအဝင်တိုက်ရိုက်ဆက်မဲ့ join ဖြစ်တယ်ပေါ့နော်တိုက်ရိုက်သွားပြီးဆက်မယ်ကျိုးဖြစ်တယ်ပေါ့နော်အဲ့ကျိုးကိုကျွန်တော် common လို့ခေါ်တယ်အဲ့တော့ဒီကောင်အမဲလေးကိုကျွန်တော်တကြိုးပေါ့နော်ဒီမီတာရဲ့တကြိုးနဲ့ထောက်တယ်တကြိုးနဲ့သွားပြီးကျန်တဲ့ကောင်ကိုထောက်ကြည့်မယ်အပြာက600ကျော်ရှိတယ်အဖြူက900ကျော်ရှိတယ်အနီက400ကျော်ရှိတယ်โอเคเนาะအဲ့ဆို600အပြာက600အဖြူက900အနီက400ဆိုတော့မှန်တယ်ဒီကောင် speed 1 2 3ပေါ့နော် resistance များလေး speed နေလေး resistance များလေး speed နေလေးဆိုတော့ဒီကောင်က600 900 400ဆိုတော့ resistance အနည်းဆုံးကောင်ကကျွန်တော် number 3ပေါ့နော်အမြန်ဆုံးလည်မယ်ကောင်ဖြစ်တယ် number 3 okay နော်600 900 400 okay ဒါကိုကျွန်တော်တို့ခွဲတက်မယ်လို့ထင်တယ်ပေါ့နော်ခွဲတက်မယ်လို့ထင်တယ်ကျွန်တော်အရင်ပန်ကာပြင်တဲ့ကျွန်တော်အရင်ပန်ကာတစ်ခုလဲတဲ့ဗီဒီယိုမှာလည်းကျွန်တော်ပြင်နေဟောကျွန်တော်အရင်ပန်ကာပေါ့နော်ဒီ coin လဲတဲ့ပြင်တဲ့ဗီဒီယိုမှာလည်းကျွန်တော်အသေးစိတ်တင်ပြခဲ့ပြီးဖြစ်လို့မကြည့်ရသေးအဲ့ video သွားကြည့်လို့ရတယ်ပေါ့နော်ကျွန်တော်လည်း description မှာဖြစ်ဖြစ် first comment မှာဖြစ်ဖြစ်ကျွန်တော်အဲ့ video လေးရဲ့ link ကိုချပေးခဲ့ပါပေါ့နော်အဲ့ချက်လောက်သွားကြည့်ပြီးလို့ရတယ် okay ကျွန်တော်ဒီသူ့ရဲ့ဒီ speed 1 2 3ရှာတဲ့ဟာတော့ကျွန်တော်အရင်အသေးစိတ်ကြီးမပြောတော့ဘူးပေါ့နော်ကျွန်တော်အရင် video မှာပြောထားခဲ့ပြီးဆိုတော့ okay အဲ့ဆိုအားလုံးလည်း speed 1 2 3ကိုရှာတတ်မယ်လို့ထင်တယ်နော်အဲ့ဒါကျွန်တော်သူ့ရဲ့ motor speed 1 2 3ကိုဟိုမှာသွားချိတ်ပေးလိုက်မယ်ဟိုအမဲချိုးကိုကြာတော့ကျွန်တော်ဘာမှစဉ်းစားကြမလို့ပေါ့နော်အမဲချိုးဘာမှလုပ်နေကြမလို့ဒီကောင်ကိုသွားပြီးတော့ကျိုးပေါ့နော်သူရဲ့ဒီ AC အဝင်ဘက်ကကျွန်တော်တကြိုးမှချိတ်ပေးလိုက်မှာပေါ့နော်လက်နဲ့လိမ်ထားတဲ့နေရာမှာခင်းနဲ့တိုးပေးလိုက်မယ် okay ဒီမှာဆိုကျွန်တော်တကြိုးကိုဓာတ်ရိုက်ဆက်ပြီးသွားပြီပေါ့တကြိုးဓာတ်ရိုက်ဆက်ပြီးသွားပြီဓာတ်ရိုက်ဆက်ပြီးသွားပြီးတော့ကျွန်တော်ဟိုဘက်မှာကျတော့ဒီဘက်မှာကျွန်တော် speed 1 2 3ဆက်ပေးရမယ်ပြီးတော့ကျွန်တော်ဒီကောင်ပေါ့နော်ဒီမှာသူရဲ့ speed 1 2 3ကြိုး3ကြိုးပဲရှိရပါတော့ဖြူရဲ့အပြာရဲ့အနီရဲ့ပေါ့နော်ဖြူပြာနီကို3ကြိုးသွားပြီးတော့ speed 1 2 3မှာဒီကောင်လေးမှာခဲဆော်လိုက်ပါတော့ဖြူပြာအနီဆိုပြီးဆော်လိုက်မယ် okay အဲ့ဒီမှာကျွန်တော်အရင်ဗီဒီယိုမကြည့်ရသေးတဲ့လူတွေလည်းကျွန်တော်နားလည်ပါအောင်ပေါ့နော်ကျွန်တော်ဒီမှာသူ့ရဲ့ wiring အဆက်အသွယ်လေးပေါ့နော်တစ်ချက်လောက်အသေးစိတ်တစ်ချက်လောက်အကြမ်းပြန်ရှင်းပြပေးမယ်ပေါ့နော် okay ကျွန်တော်ဒီမှာဒီကောင်ကမော်တာပေါ့နော်
okay ဒီမှာ motor ပေါ့နော် motor နဲ့တူလာတာမသိဘူးကျွန်တော် motor ပဲထားလိုက်ပါတော့ okay ဒီမှာ motor ပေါ့နော်ဒီ motor ရှိမယ်ပြီးတော့သူကဒီမှာ timer ရှိမယ်ပြီးတော့ clock 1 2 3ရှိမယ်ပေါ့နော် okay ဒီမှာ motor ရှိသွားပြီကျွန်တော်ဒီကောင်ကိုspeed 1 2 3ကိုကျွန်တော်ဒီမှာဆွဲပေးလိုက်မယ်ဒီကောင်က0ဒီကောင်က1ဒီကောင်က2ဒီကောင်က3ပေါ့နော်အဲ့တော့0ဒီမှာကျတော့ကျွန်တော်တို့ဒါက speed 1 2 3ကြိုးရှိတယ်ပြီးတော့ကျွန်တော်ဒီဘက်မှာ timer လေးတစ်ခုကိုကြာကျွန်တော်ဒီမှာ timer ဆွဲပေးလိုက်ပါနော် timer ကိုကြာတော့ကျွန်တော်နာရီပုံစံလေးပဲဆွဲပေးလိုက်မယ်ဒါနာရီပုံစံလေးကကျွန်တော် timer ပေါ့နော်အချိန်သတ်မှတ်လို့ရတယ်ဒီကောင်က timer လေးtimer မှာလည်းကျွန်တော်ကြိုး2ကြိုးရှိတယ်ပေါ့နော်ကြိုး2ကြိုးရှိတယ်ဒီ0 1 2 3မှာလည်းကျွန်တော်တငုတ်စီရှိမယ်0 1 2 3ဆိုပြီးတော့တငုတ်စီရှိတယ်ဒီပန်ကာမှာကျွန်တော်ကကြိုးပေါ့နော်ခုနကကျွန်တော်ပြော4ချောင်းရှိတယ်အမဲရဲ့အပြရဲ့အဖြူရဲ့အနီရဲ့ဆိုပြီးတော့ကျွန်တော်ကြိုး4ချောင်းရှိတယ်ပေါ့နော်အဲ့မှာပြဖြူနီမှာအပြဒီကောင်ကိုကြိုက်တဲ့ကြိုးပေါ့နော်ကျွန်တော်ဒီကောင်ကအမဲပေါ့နော်ဒီကောင်ကကွန်မွန်ကောင်ဒီကောင်ကကွန်မွန်စီလိုရေးလိုက်မယ်ဒီကောင်က1 2 3ရေးရပေါ့နော်အဲ့တော့ဒီတစ်ကကြိုးနဲ့ဒီတစ်ကိုချိန်မယ်နှစ်ကကြိုးနဲ့နှစ်ကိုချိန်မယ်3ကကြိုးနဲ့3ကိုချိန်ပြလိုက်မယ်ဟုတ်တယ်နော်ဒါကပန်ကာနဲ့ခလုတ်တွေရဲ့အဆက်အသွယ်ကပြီးသွားပြီโอเคတိုင်မာရဲ့တစ်ဖက်ပေါ့နော်တိုင်မာရဲ့တစ်ဖက်ကိုကြာတော့ကျွန်တော်ဒီ0နဲ့ချိန်ပြလိုက်မယ်တိုင်မာတစ်ဖက်ကို0နဲ့တွားပြီးတော့ချိန်ပြလိုက်တယ်โอเคအဲ့ဒါဆိုသူ့မှာလွတ်နေတဲ့ဟာတွေနှစ်ငုပ်ပဲရှိတော့တယ်ဒီတိုင်မာရဲ့အဝင်တစ်ဖက်နဲ့ဒီဘက်က C ပေါ့နော် common ဆိုတဲ့ငုပ်တစ်ငုပ်ပဲကျန်တော့တယ်အဲ့နှစ်ကောင်ကမှကျွန်တော်ဒီကောင်မီးပလက်စီတော့မယ်ပေါ့နော်ကောင်က220 AC ပေါ့နော်220 AC ကိုတွားမယ်โอเคဒါဆိုရင်ကျွန်တော်နားလဲသွားမယ်လို့ထင်တယ်နော်ဒီကောင်ကဒါဆိုရင်သူ့ရဲ့ဒီဟာသူ့ရဲ့ကြိုးဆက်တဲ့တုံးအကုန်လုံးကဒါပဲပေါ့နော်ကျွန်တော်အရင် view မှာကြာဒီ timer လေးမပါဘဲနဲ့ကျွန်တော် speed 1 2 3နဲ့ပဲအလုပ်လုပ်သွားတယ်ဒီ view မှာကြာတော့ timer လေးအလုံးပါလာတာဖြစ်တဲ့အတွက်ကိုကျွန်တော်အားလုံးနားလဲအောင်ဆိုပြီးပုံလေးပြန်ဆွဲပြီးရှင်းပြတယ်ပေါ့နော်โอเคအဲ့ဆိုရင်လည်းအားလုံးနားလဲအောင်မထင်နဲ့ကျွန်တော် AC 220ဒီကနေမီးထိုးလိုက်တယ်မီးထိုးလိုက်တဲ့ခါကျဒီမှာ timer ရှိတယ်ဒီ timer က on off တွေရှိတယ်ပေါ့နော်သူထားတဲ့နေရာပေါ့ကျွန်တော်ဒီမှာပြမယ်ဒီမှာဒီကိုထားမယ်ဆိုရင်သူက on ပေါ့နော် on ထည့်ဒီမှာဆိုရင်ဒါသူ့ရဲ့ off ပေါ့နော် off ဒီမှာကျသူ့ရဲ့တမ်းပတ်ပေးလို့ရတာပေါ့10 minute 10 minute 10 minute 20 30 40 50 60တနာရီထိကိုဒီကောင် timer ပေးလို့ရတယ်ပေါ့နော်အဲ့တော့ timer ပေးလို့ရတယ်ဒီကောင် off position မှာထားတဲ့ခါကျရင်သူကလဲမှာမဟုတ်ဘူးနော် on position ကိုပြောင်းလိုက်မှသာလေလဲမယ်โอเคတံပတ်ပေးထားရင်လည်းသူတံပတ်တန်လေး on နေပေါ့နော်တံပတ်တန်လေးမြည်နေလိမ့်မယ်တံပတ်တန်လေးမြည်နေပြီးတော့တံပတ်ပြေးသွားတဲ့အချိန်ကျရင် off position ရောက်သွားတယ်ပေါ့နော် off position ရောက်သွားရင်သူကဘန်ကလိမ့်မှာမဟုတ်တော့ဘူးနော်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာဒီ timer ကကြာသူအထဲမှာလှုပ်ပုံကကြာကျွန်တော်ဒီကောင်ခလုတ်ကိုပေါ့နော် on position မှာထားမှတာလည်းသူ့အထဲမှာရှိတဲ့ကျွန်တော်တို့ဒီတန်ပြားလေးနှစ်ပြားထိနေတာပေါ့နော် off position ပေါ့နော်ပိတ်ထားတဲ့ position လှည့်လိုက်ရင်တော့တန်ပြားနှစ်ပြားတို့လို့ခွာလိုက်တယ်အဲ့တော့ဒီ timer မှာရှိတဲ့တန်ပြားလေးနှစ်ခုက off position ပေါ့နော်ပိတ်ထားတဲ့နေရာကိုမထားဘူးဆိုရင်တန်ပြားနှစ်ခုကအမြဲတမ်းထိနေတယ်off position ကိုထားလိုက်မှာတန်ပြားလေးနှစ်ခုကကွာသွားမှာပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီတန်ပြားလေးနှစ်ခုကဒီအထဲမှာရှိတဲ့သူရဲ့ဒီငုပ်လေးနှစ်ငုပ်ပေါ့နော်ကျွန်တော်ဒီငုပ်လေးနှစ်ငုပ်ကိုဘယ်လိုဆွဲပြမလဲဆိုတော့ဒီမှာငုပ်လေးတစ်ငုပ်ရှိတယ်ဒီမှာငုပ်လေးတစ်ငုပ်ရှိတယ်ပေါ့နော်ဒီမှာတကြိုးပဲထားလိုက်ပါโอเคဒီကြိုးကဝင်လာတယ်ဒီကြိုးလွတ်ထွက်သွားတယ်ပေါ့နော်โอเคဒီမှာငုပ်လေးနှစ်ငုပ်ရှိတယ်ပေါ့နော်ငုပ်လေးနှစ်ငုပ်ရှိတာမှာဒီမှာဆိုရင်ကျွန်တော်ငုပ်လေးနှစ်ငုပ်ကထိနေတယ်ပေါ့နော်ငုပ်လေးနှစ်ငုပ်ထိတယ်ဒါဆိုရင် on position မှာထားလို့ပေါ့နော်ဒီမှာ on ရှိမယ်ဒီမှာ on ရှိမယ်ဒီမှာ off ရှိမှာဒီမှာ on ပေါ့နော်တခုဆိုကျွန်တော် on position မှာထားထားတယ်ဒါ off position ပေါ့နော်အဲ့တော့ on position မှာထားထားရင်ငုပ်လေးနှစ်ငုပ်ကထိနေမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာအဆက်အသွယ်ရှိတယ်ဒီနှစ်ခုကထိနေတာဖြစ်တဲ့အဆက်အသွယ်ရှိတယ်ပန်ကားလဲမယ်ကျွန်တော် speed 1 2 3ချိန်နေပေါ့နော် off position ကိုလှည့်လိုက်တဲ့အခါကျရင်သူကဒီနှစ်ခုဒီကျွန်တော်ကတ်နေတဲ့ခါလေးနှစ်ခုကိုတော့ခွာပလိုက်တာဖြစ်တဲ့အတွက်ကိုကျွန်တော်ဒီပန်ကားရက်သွားမယ်ကျွန်တော်ကနန်းပေါ်ကြိုက်တဲ့နံပါတ်ကိုနှိပ်1 2 3ကြိုက်တာနှိပ်လဲမှာမဟုတ်ဘူးဒီ timer လေးကအသက်ပဲပေါ့နော်တခါလေဒီ timer ပြတ်နေတာမျိုးလည်းဖြစ်တတ်တယ်
ကျွန်တော်တွေ့ဘူးတယ်ပေါ့နော်ဒီတိုင်မာပြက်နေတာမျိုးလည်းဖြစ်တယ်ဒီတိုင်မာကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကသူကဘယ်လိုလှည့်လဲပေါ့နော်ဘယ်လိုလှည့်လဲကိုသူက on position မရောက်ဘူးအထက်ကဒီကောင်ကကျိုးသွားပြီးတော့ပေါ့နော်ဒီနှစ်ခုကိုသူကခွာထားသလိုဖြစ်နေတာဒီသူ့ရဲ့အထက်ကငုံလေးနှစ်ခုခွာထားသလိုဖြစ်နေတာခွာထားသလိုဖြစ်တဲ့အတွက်ကိုဟိုကျွန်တော်ကဘယ်လိုလှည့်လဲပေါ့နော်ဒီသူ့ရဲ့တိုင်မာကိုဘယ်လောက်ပဲလှည့်လဲဒီပန်ကာလဲမလာဘူးပေါ့နော်အားကြောင့်မလို့ကျွန်တော်ဒီတိုင်မာကိုဖြုတ်ပြီးကျိုးလေးနှစ်ချိုးကိုဆက်ပြီးဒီနှစ်ချိုးပေါ့နော်ဒီနှစ်ချိုးကိုဓာတ်ဆက်ပေးလိုက်တဲ့အခါကျရင်ကျတော့ကျွန်တော်ကတိုင်မာမပါဘဲနဲ့အလုပ်လုပ်တာပေါ့နော်အဲ့တော့ကျွန်တော်တိုင်မာကိုကြော်လိုက်တယ်လို့ပြောမှာပေါ့နော်တိုင်မာကိုကြော်လိုက်တဲ့သဘောတရားဆိုတော့ကျွန်တော်တိုင်မာကိုကြော်လိုက်တယ်လို့ပဲပြောမှာပေါ့နော်โอเคတိုင်မာကိုကြော်လိုက်မယ်စန်ဆာကိုကြော်လိုက်တယ်ပေါ့နော်အဲ့လိုသဘောတရားဒီတစ်ခုဓာတ်ဆက်ပေးလိုက်တယ်အဲဆိုရင်မီပလက်ထိုးတယ်တိုင်မာမလို့တော့ speed 1 2 3နှိမ့်လိုက်တာလေဒီဘန်ကားလင်းပါပေါ့နော်โอเคโอเคအဲ့ဆိုရင်ကျွန်တော်ဒီဂျိုးဆက်တဲ့ပုံနဲ့အကုန်နားလဲသွားမယ်လို့ထင်တယ်เนาะကျွန်တော်အခုဂျိုးဆက်ဖို့ကတိုင်မာကိုသွားဖို့နဲ့ကျွန်တော် speed 1 2 3ဆက်ဖို့ပဲရှိရတော့เนาะကျွန်တော်ဒီဘက်ဂျိုးကိုကြားကျွန်တော်ဓာတ်ရဟုတ်နာချိတ်လိုက်ပြီးပါဆိုတော့လေโอเคအဲ့ဆိုရင်ကျွန်တော်ဂျိုးကျန်တဲ့ဂျိုးတွေကိုထပ်ပြီးတော့โอเคအဲ့ဆိုကျွန်တော်ကျန်တဲ့ဂျိုးတွေကိုထပ်ပြီးချိတ်ဆက်လိုက်ကြမယ်เนาะဂျိုးဆက်မယ်เนาะကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲကျွန်တော်ဒီမှာဒါ AC အဝင်ဂျိုးပေါ့နော် AC အဝင်ဂျိုးရှိတယ်အနီနဲ့အနက်ပေါ့နော်အနက်ဂျိုးကိုဒီမှာပန်ကာကွာအောင်ထည့်ချိထားတယ်ဒီတဂျိုးကိုကျတော့ကျွန်တော်ဒီမှာဒါတိုင်မာရဲ့အဝင်ကိုလုပ်ထားတယ်ပေါ့နော်ကျွန်တော်ဟိုနာပုံလေးပြန်ပြမယ်ပုံဆွဲထားတယ်လို့ပဲပေါ့နော်ဒီမှာ AC 220ကတဂျိုးပေါ့နော် AC 220မှာတဂျိုးကတိုင်မာရဲ့ဒီအချိန်ပေါ့နော်တိုင်မာရဲ့တကောင်တွားထားတယ်တစ်ခုကကျတော့ပန်ကာကွာအောင်ထည့်ချိထားတယ်ကျွန်တော်နှစ်ချိုးကကျွန်တော်ချိတ်ထားပြီးသားဖြစ်သွားတယ်အဲ့တော့ကျွန်တော်ချိတ်ဆက်ဖို့လိုတာဆိုလို့ဒီ၃ချိုးပဲရှိရတယ်ပေါ့နော်သူရဲ့ speed 1 2 3အနေအမြန်လုပ်တဲ့ speed 1 2 3ကိုပဲချိတ်ဆက်ဖို့ရှိရတယ်အဲ့ကောင်လည်းကျွန်တော်က1 2 3ရှာဖို့ပြဖြူနီဆိုတော့သူရဲ့အစင်လိုက်ပဲပြဖြူနီဆိုပြီးတော့ကျွန်တော်ခဲဆော်ပေးလိုက်ပါပေါ့နော်โอเคအဲ့ဆိုကျွန်တော်ဒီကောင်ပြဖြူနီကိုကျွန်တော်ခဲဆော်ပေးလိုက်တဲ့အခါကျရင်ကျွန်တော်ဒီပန်ကာကိုစားထူတာအောင်မြင်သွားပြီလို့ပြောမှာပေါ့နော်โอเคအဲ့တော့ကျွန်တော်ခဲဆော်ပြီးကျွန်တော်တစ်ချက်လောက်ပြန်ဆန်းကြည့်လိုက်မယ်ပြဖြူနီပေါ့နော်ဒီကောင် speed 1 2 case ဆိုတာလည်းပြီးသွားဆိုတော့ကျွန်တော်ဒီကောင်ကိုအဖုံးပြန်ပိတ်ပြီးတော့ဆန်းလိုက်ကြတာပေါ့ဗျာအဲ့တော့ကျွန်တော်အဖုံးပြန်ပိတ်တာဘာညာပြပါလဲကျွန်တော်မပြတော့ဆန်းသက်တာကိုချက်ပြန်ပြလို့ဆိုတော့ကြော်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာဒါပြန်တက်လို့ပြီးသွားပြီပေါ့နော်သူရဲ့ဒီအဖုံးကတက်အဖုံးတက်ဖို့ကပါတက်ဖို့ပဲကြံတော့တယ်ပေါ့နော်ဒီကောင်ကျွန်တော်ဒီမှာသူရဲ့အထိုင်နဲ့ပြီးသွားပြီသူရဲ့ speed 1 2 3လည်းကျွန်တော်တက်ပြီးသွားပြီပေါ့နော်အဲ့တော့ဒီကောင်တစ်ချက်လောက်ပြန်ပြီးတော့ဆန်းကြည့်လိုက်ကြမယ်ကျွန်တော်ဒီကောင်ပြီးပလက်ထိုးလိုက်မယ်ပလက်ထိုးလိုက်မယ်โอเคကျွန်တော်ဒီမှာပေါ့နော်ကျွန်တော်ခလုတ်မနှိပ်ထားသေးဘူးခလုတ်ကိုဝမ်းအောင်နှိပ်လိုက်မယ်โอเคဒီမှာလဲသွားပြီပေါ့နော်ဘယ်ညာလဲလဲတယ်ပေါ့နော်ဒီမှာဘယ်ညာလဲလဲတယ်โอเคနော်ဘယ်ညာလဲလဲပါပြီစင်ပြေသွားပြီမော်တာလဲလဲတယ် speed 1 2 3ချိန်ပြီဒါ1နောက်ဒါ speed number 2ဒါ speed number 3ပေါ့နော်โอเคဒါလေးလှည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော် off position ထားလိုက်တာပေါ့နော်ဒီခလုတ်လေးလှည့်ပြီးတော့ဒီမှာ off position ထားလိုက်တာကျွန်တော်ဒီကောင်ပြန်လှည့်လိုက်မယ် on position ပြန်လှည့်လိုက်မယ်အဲဆိုရင်ကျွန်တော်ဒီကောင်ပြန်လှည့်ပါပြီโอเคနော်โอเคဒါဆိုသူဘယ်ညာလဲပြန်ကစားသွားပြီကျွန်တော်ဒီမှာမော်တာလေးပြန်လဲသွားပြီပေါ့နော်โอเคဒါပြန်ချက်လိုက်တယ်0နှိပ်လိုက်တယ်ပေါ့နော်0နှိပ်လိုက်တယ်နောက်1ပြန်နှိပ်တယ်လဲတယ်ကျွန်တော်ဒီပန်ကာမော်တာတွေကကျွန်တော်နှိပ်လိုက်တာတန်းလဲရအောင်နော်လက်နဲ့သွားလဲစရာမလိုအပ်ဘူးသူကသူ့အထဲမှာ step coin တွေ run coin တွေကောင်းတဲ့ခါကျရင်ဒီကောင်ကခလုတ်နှိပ်လိုက်တာနဲ့ဒီကောင်လဲရမှာပေါ့နော်တကယ်လို့ဒီခလုတ်နှိပ်တာမလဲဘူးဆိုရင်ဒီမော်တာမကောင်းတော့ဘူးပေါ့နော်โอเคဒါဆိုကျွန်တော်ခလုတ်နှိပ်တာထားတယ်ဒီကောင်ကမော်တာစလဲသွားပြီပန်ကာလဲနေပြီအလုပ်လုပ်တယ်โอเคနော်ကျွန်တော်ဒီကောင်ပန်ကာရွက်တွေပါတော့တေချာပြန်ပြီးတော့မတက်ပြတော့ဘူးเนาะအဲကောင်ကကြတော့ဘာမှအရေးမကြီးတော့လေဒီကောင်ပန်ကာအရွက်တွေပါပြန်ပြီးတော့ကာပါတွေတက်တာကြတော့အိမ်မလည်းကောက်ကိုအလွယ်တကူတက်လို့ရတယ်ဆိုတော့အကောင်ကျွန်တော်မတက်ပြတော့ဘူးเนาะโอเคဒါဆိုတော့ကျွန်တော်ဒီနေ့လည်းဒီပန်ကာလေးကိုပြန်ပြင်တာပြီးသွားပြီပေါ့เนาะโอเคဒါဆိုရင်ကျွန်တော်ဒါပြီးသွားပြီပေါ့အောင်မြင်သွားပြီလို့ပြောမှာပေါ့เนาะโอเคအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုလည်းကျွန်တော်ဒီမှာပဲအဆုံးသတ်လိုက်မယ်ပေါ့နော်ကျွန်တော်ဒါလေးပြန်တက်ပြီးတော့ကျွန်တော်မဆန်းပြရတော့ဘူးပေါ့နော်အိမ်မှာကိုယ်ဒါအဆုံးသတ်ဖြစ်တဲ့အတွက်ကိုပန်ကအရွက်တွေသူ့ရဲ့ကာဘာတွေပြန်တက်လိုက်ဒီကောင်ပြင်နေအသုံးပြုလို့ရမှာပေါ့နော်
Okay အဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုလည်းအားလုံးလည်းနားလည်သဘောပေါက်ပြီးတော့ဒီနဲ့နှစ်သက်ကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျနောက်ဗီဒီယိုဒီမှာလည်းကျွန်တော်စိတ်ဝင်စားတာကောင်းတဲ့ပြင်းနည်းစီနေနေတဲ့ကျွန်တော် train နည်းတွေပြီးတော့ DIY လုပ်နည်းတွေကိုကျွန်တော်ပြောပြဖို့ရှိတယ်ပေါ့နော်အားအကြောင်းကျွန်တော် channel လေးကိုကြိုက်နေတဲ့ရင် like and share နဲ့ subscribe မလုပ်ရသေးရင် subscribe လုပ်ပြီးတော့ကျွန်တော်နောက်တင်မဲ့ဗီဒီယိုတွေကိုစောင့်မျှော်ကြည့်အားပေးနိုင်ပါတယ်ဗျOkay ဒီနေ့ဗီဒီယိုလေးကိုကြည့်ရှုအားပေးလို့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာ။ကျွန်တော်နောက်လာမယ့်ဗီဒီယိုမှာလည်းဘယ်လိုစိတ်ဝင်စားတဲ့ကောင်းတဲ့ဗီဒီယိုတွေကိုတော့တင်ပေးဦးမလဲဆိုတာကိုတစ်ချက်လောက်စောင့်မျှော်ကြည့်ရှုနေပဲနောက်ဗီဒီယိုမှာအားလုံးလည်းကျွန်တော်ပြန်တွေ့ပါမယ်ဗျာ။အားလုံး bye bye ပါ။